မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်တို့ဝီလီယမ်ပါဒီကနေ့မှာကျွန်တော်ကတော့ reaction video လေးတစ်ပုဒ်ကိုပြုလုပ်သွားမှာဖြစ်ပါတယ်အခုမြင်နေရတဲ့အဲပြောမယ်ဆိုရင်ဒီမျိုးသမီးတူဦးပေါ့နော်ဟောဝါဝလုံးနော်သူဆိုရင်တော့ဒီမှာကင်ထားတာဆိုရင်တော့ဝလုံးလိုမျိုးကင်ထားတယ်ပြီးရင်သူ့လက်ထဲမှာကင်ထားတဲ့ဟာတော့ဟိုစီးပေါ့နော်အဲ့โอเคအဲ့ဒါကိုကျွန်တော် reaction လုပ်သွားမှာဖြစ်ပါတယ်အားလုံးပဲတူတူကြည့်လိုက်ကြပါဦးနော်ဟမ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 ်ဟ
ဒါဟန်ဆောင်တာမဟုတ်ဘူးနော်ဟန်ဆောင်တာမဟုတ်ပါဘူးခင်ဗျာနော်မိစုတို့တရားကြည့်ပါနေရကောင်ကျောင်းကောင်ဆောင်တတ်တယ်မလားဒီလိုမျိုးအဲအခုကြည့်နေတဲ့မိတ်ဆွေတွေမှာဒီလိုမျိုးဖြစ်ပူးတဲ့သူတွေရောပါပါခင်ဗျအဲတကယ်လို့ပါတယ်ဆိုရင်ကောမမရေးသားခဲ့ပြီပါနော်ရေးသားခဲ့ပါကျွန်တော်ရေလုံးထဲမှာဆိုရင်တော့ဒီမတမောက်ကိုနော်ဟိုကြောက်စရာကောင်းတယ်နော်ချက်ချင်းကိုပိုလီယိုလိုဖြစ်သွားပါတယ်ခီတိုက်တယ်ခီတိုက်တယ်哇等我哎呀我撇过看喏我撇过看打阿妞的米都撇的喏答应他的呀路听的喏答应他的呀的呗听着喏这路标的把他这个路把这个路的路的吧喏把这个路的路的路的路နာမလဲချက်ချင်းရောเนาะချက်ချင်းလူတယောက်ကအတိစိတ်ပြောက်သွားเนาะ